အလိုမင်္ဂလာပါခင်ဗျာအခုကျွန်တော်ရောက်နေတဲ့ဖရာတော့ကျွန်တော်ထိုင်းနိုင်ငံမှာဝက်အလွန်ဘုံကြီးအကြောင်းရောက်ရှိနေတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ထိုင်းပြည်သူကလက်ရနဲ့တိဆောက်ထားတဲ့ကျွန်တော် CD ကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာCDF ဖုတ်ချမ်းမှာဆိုရင်ဒါကြောက်ဖျားမြစ်ဖြစ်ပါတယ်